အားလုံးမင်္ဂလာပါအောင်ကိုဖေ့စ်ဘွတ်ဆာမင်းနာနဲ့ယူတျူဘ်ချန်နယ်အနေဖြင့်လည်းကျေးဇူးလိုက်ပါတယ်ကျွန်တော်ဒီကနေ့မိတ်ဆွေတို့ကိုပြဝေပေးခြင်းနဲ့အကြောင်းအလေးအရောချမ်းသာခြင်းကိုဆုံးဖြတ်ချက်ချပေးနိုင်နေဆိုတာကိုသိပါရဲ့လားဒေတာထင်ရှားတာကနေ့စဉ်အလေးခြင်းချို့ကကိုယ့်ရဲ့အောင်မြင်မှုအတွက်ခွင့်လန်းနေကိုကြိုတင်ခံမနိုင်ပြီးတော့အဝေးလာတဲ့နာကကာလာမှာ ချမ်းသာလာမယ်ဖြစ်နိုင်ခြေကိုလေတိုးမြင့်စီပါတယ်ဒီချမ်းသာစီမယ်အလေးခြင်းနေရာကိုယ့်အတွက်အလေးခြင်းကောင်းတွေဖြစ်စေသလိုအဲ့ဒီအချက်တွေကချမ်းသာပြီးအောင်မြင်မှုတွေရဖို့အတွက်တကယ်ကိုကူညီပေးပါတယ်အဲ့ဒါတွေကအများကြီးတော့မဟုတ်ပါဘူးဆယ်ချက်တည်းပါနေ့စဉ်နဲ့များဒီတိချာချာလုပ်ဖို့တော့လိုပါတယ်နံပါတ်၁နေ့စဉ်ရည်မှန်းချက်တွေကိုတတ်မှတ်ပါရေရှင်လုပ်ကြရမယ့်ရည်မှန်းချက်တွေနဲ့တွ
ကိုယ်ကိုယ်မန်တာရဲ့အရာတွေပြီးမြောက်လဲဆိုတာကိုပြန်စစ်ကြည့်ပါထို့အတူကိုယ်ဘဝအတွက်ကိုယ်အခွင့်အလမ်းတွေအတွက်ဘာတွေလုပ်နိုင်ခဲ့လဲအရာတွေကိုပြန်စဉ်းစားပြီးနောက်တစ်နေ့အတွက်ရှင်းမှန်းချက်တတ်မှတ်ပါနံပါတ်1တက်တက်ကြွကြွနားထောင်တတ်အောင်လေ့ကျင့်ပါတက်တက်ကြွကြွနဲ့စိတ်ဝင်စားနားထောင်တတ်တာကလည်းဘယ်နည်းပဲမှမဆိုးကိုယ့်စီဟာသူများတွေဘာတွေလိုအပ်လဲကိုယ့်အတွက်ဘာတွ
ကျွန်တော်တို့ကိုစတဲ့ကြောင်းနဲ့ဆိုရင်နည်းနည်းပြောပြီးများများနားထောင်တာပါလေအောင်မြင်ရဲ့အတွက်တော့ချက်တစ်ခုပါဆိုလိုချင်တာကသူများရဲ့အတွေ့အကြုံတွေကိုများများနားထောင်ပြီးတော့ကိုယ်အတွက်အသုံးတည့်တာတွေကိုအလျင်တက်နှုန်းအသုံးချပြီးတော့အောင်မြင်နိုင်မှာဖြစ်ပါတယ်များပြောတာကိုနားထောင်တဲ့ဆွဲကြီးကိုတိုးတက်စေခြင်းကကိုယ့်ရဲ့ပတ်ဝန်းကျင်ကိုကူညီနိုင်တယ်လို့ပတ်ဝန်းကျင်ကလည်းသိနိုင်ပါတယ်နံ
ှိမဖြစ်အရေးကြီးပါတယ်။နေ့စဉ်နဲ့မျှကျန်းမာရေးလေ့ကျင့်ကလုပ်မယ်ဆိုရင်နေ့စဉ်လုပ်ငန်းဆောင်တာတွေကိုပို့ပြီးတော့တက်တက်ကြွကြွမြန်မြန်ဆန်ဆန်နဲ့လွယ်လွယ်ကူကူလုပ်လာနိုင်ပါလိမ့်မယ်။နံပါတ်၄အများနဲ့ချိတ်ဆက်လုပ်ကိုင်းပါ။စူပေါင်းလုပ်ကိုင်းရင်စွမ်းအားကိုရှော့မတွက်လိုက်ပါနဲ့။အများနဲ့ဆက်ဆက်ပြီးလိုအပ်တဲ့အကူအညီတွေပေးခြင်းကလည်းအောင်မြင်မှုနဲ့ချမ်းသာရေးအတွက်ရှေ့ပြေးနမိတ်တွေပါပဲ။လိုအပ်သလိုလူများရှိမှကိုယ့်ကိုမိတ်ဆက်ပြီးလိုအပ်တဲ့အကူအညီများပေးနိုင်အောင်လုပ်ပေးပါ။ဒါကလည်းကိုယ့်အတွက်လူအများကတတိထားမိနိုင်တယ်လို့အဆက်အသွယ်ကောင်းများလဲရရှိနိုင်သေးပါတယ်။ဆိုလိုချင်တာကကျွန်တော်တို့ရဲ့ network ကိုချဲ့ထွင်မှုပြောတာပါ။နံပါတ်5 TV ကြည့်တာရှော့ပါ။ဒီကောင်းစရာတနယ်လေးတော့အငြင်းပွားစရာလေးတော့ဖြစ်နိုင်ပါတယ်။ဒါပေမဲ့ကြည့်ရအောင်ပါ။အောင်မြင်တဲ့လူတွေအများစုကဒီနေ့ကိုတနာရီထက်ပိုပြီး TV ကိုမကြည့်ကြပါဘူး။ချွတ်ချွတ်ဆိုရင်လုံးဝလောက်နေပါဦးမကြည့်ကြပါဘူး။ဘာကြောင့်လဲဆိုတော့ TV ရှိပါအချိန်ဖြုံးမဲ့အစားအခြားအချို့ရှိတဲ့အလုပ်တစ်ခုကိုလုပ်နေကြလို့ပါပဲဆိုလိုချင်တာကိုယ့်အတွက်ဘာမှအကျိုးမရှိတဲ့ TV အစီအစဉ်တွေကိုအချိန်ပေးပြီးကြည့်မနေတဲ့အောင်ပြောတာပါကိုယ့်အတွက်အကျိုးဆုံးတရားစီဝါရေးပညာရေးဘာသာရေးနည်းပညာအစရှိတဲ့ဖြစ်ဘူတုတနီးနာတစုံတရားရရှိနိုင်တဲ့အစီအစဉ်မျိုးဆိုရင်တော့ကြည့်တက်ပါလေဒီနေ့ကဆိုရှယ်မီဒီယာသုံးနေတဲ့အချိန်ပါလေဒီသဘောတရားပါပဲဒါကတော့ကျွန်တော်ရဲ့ဖြည့်ဆွတ်ချက်အမြင်သက်သက်ပါနံပါတ်6နေ့တိုင်းစာဖတ်ပါစာဖတ်ခြင်းကကိုယ့်ကိုယ်ကိုတိုးတက်စေပါတယ်အသိပညာဘဝတုဒ္ဒစိတ်တက်ခွန်အားအစရှိတာတွေကိုပုံမျိုးတိုးတက်စေပြီးတော့အကောင်အဆိုးအကြောင်းကျိုးကိုခွဲခြားသိမြင်စေနိုင်ပါတယ်ကိုယ်ချိန်နေတဲ့စာအုပ်တို့ကိုရှာဖွေပြီးတော့နေ့စဉ်နိုင်ဝက်လောက်ဖတ်ပြပါကိုယ့်ရဲ့တမဝင်းကြောင့်နဲ့ပတ်သက်တဲ့ပညာရေးဆိုင်ရာစာအုပ်တွေကိုဝေယူပြီးတော့ကိုယ့်ရဲ့စွမ်းရည်တွေကိုတိုးတက်အောင်လုပ်ဆောင်အောင်ဖြစ်သလိုကဘာကြီးနဲ့အဆက်အသွယ်မပြတ်စေဖို့လဲ Internet website တွေမှာနောက်ဆုံးရသတင်းအချက်အလက်တွေကိုဝင်ရောက်ဖတ်ကြည့်သင့်ပါတယ်နံပါတ်9ကိုယ့်ရဲ့စွမ်းရည်တွေကိုတိုးတက်ပါစေကိုယ့်ရဲ့ရိမ်းမ်းချက်အိမ်မက်တွေကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်အကောင်းဆုံးနည်းလမ်းတွေတခုကတော့ကိုယ့်ရဲ့စွမ်းရည်တွေကိုဖွံ့ဖြိုးတိုးတက်အောင်လုပ်ဆောင်ခြင်းပါကိုယ့်ရဲ့ဘဝကိုပို့ပြီးတော့ကောင်းမွန်ပြည့်စုံခြင်းနဲ့ဆိုရင်ကိုယ့်ရဲ့အတ္တမူဝင်းလုပ်ငန်းမှာပို့တိုးတက်အောင်လုပ်ဆောင်ရမှာဖြစ်တယ်လို့ဘုံဘကောင်းမွန်တဲ့လစာတွေရရှိဖို့အတွက်ကိုယ့်ရဲ့အစွမ်းစားကိုကိုယ့်ရဲ့အောင်မြင်မှုအတွက်အသုံးပြုပြီးတော့ပြိုင်ဆိုင်မှုတိုင်းမှာကိုယ့်ရဲ့စွမ်းရည်နဲ့တရားမျှတမှုနဲ့အနိုင်ရအောင်ကြိုးစားရပါမယ်နံပါတ်၈အကောင့်ဘက်ကတွေးပါအကောင့်မြင့်ငင်ကအလေးချက်တစ်ခုလောက်တော့မကပါဘူးဘဝရဲ့နီလာတစ်ခုလို့ပါပြောနိုင်ပါတယ်။ကိုယ့်အတွက်ပဲကြည့်တဲ့အတွေးတွေနဲ့အဆိုးအမြင်တွေရောဘလို့ဖယ်ရှာမလဲဆိုတာကိုလေ့လာမယ်ဆိုရင်အရာရာကိုအကောင်းအမှုအတွက်ပို့ပြီးတော့တွဲကူလာပါ။အခွင့်အလမ်းအစ်တွေတဲ့ရင်းနှီးပွင့်လင်းပြီးတော့စိတ်အားထက်သန်နေပါစေ။နံပါတ်9ပတ်စံစုပါ။ဝေယောစီမံခန့်ခွဲနိုင်မှုလေ့လာသင်ယူပါ။ဝေယောစီမံခန့်ခွဲနိုင်ခြင်းဟာချမ်းသာဖို့တကယ်ကိုအကျိုးသက်ရောက်မှုရှိပါတယ်။ကိုယ့်ရဲ့အသုံးစရိတ်ကိုထိန်းသိမ်းပြီးနေ့စဉ်ဝေငွေရဲ့ရာထိုင်နည်းတို့ချို့ကိုစုဆောင်းနိုင်မယ်ဆိုရင်
အဲ့ဒီလိုစတင်ကျင့်သုံးတဲ့အချိန်ကစပြီးတော့ချမ်းသာလာဖို့အတွက်ပို့ပြီးတော့ဆူဆောင်းလာနိုင်ဖို့အတွက်အမှတ်ကံချက်ရှိပါ။နံပါတ်10ကိုယ်နဲ့အတွေးအကြံအယူဆအတူတူများနဲ့ပေါင်းသင်းဆက်ဆံမှုကိုယ်နဲ့အတွေးအကြံအယူဆအတူတူများနဲ့ပေါင်းသင်းခြင်းကအောင်မြင်ရေးအတွက်အယူဆအတွေးမြင်တွေကိုဖလှယ်နိုင်အောင်တာမကကိုယ့်ရဲ့ရည်မှန်းချက်ကိုမြင်းမြန်းဆန်းဆန်းရောက်ရှိပြီးအောင်မြင်နိုင်ဖို့အတွက်လည်းအကူအညီရစေပါတယ်။ချမ်းသာခြင်းနဲ့ဆိုရင်ကိုယ့်ရဲ့ကိုယ်ရည်ကိုယ်သွေးအရင်ချင်းတွေတိုးတက်ပွန်မြူဖို့အတွက်ယင်းနည်းမြုံနိုင်အောင်ဖြစ်တယ်လို့ကိုယ့်ရဲ့တမူဝန်ကြောင်းကိုလည်းပုံမထီအောင်မြင်ဖို့အတွက်အစီအစဉ်ချမှတ်တာတွေစီမံခန့်ခွဲတာတွေပြုလုပ်ရပါမယ်။ဒီလေ့ကျင့်ကောင်းလေးကိုကျင့်သုံးခြင်းအပြင်ကိုယ့်ရဲ့ရည်မှန်းချက်တွေကိုမြင်းမြန်းဆန်းဆန်းရရှိစေအောင်တာမကကိုယ့်ရဲ့ဘဝခရီးကပျော်ပျော်ရွှင်ရွှင်ရှောက်လန်းနိုင်ကြမှာဖြစ်ပါတယ်။ဒီလေ့ကျင့်ကောင်းဆဲချက်ကိုနေ့စဉ်အောင်မြင်ပြီးကျင့်သုံးတော့ဟောင်းလောက်ဆိုင်မယ်ဆိုရင်ကျွန်တော်တို့ဘဝမှာအဆင်ပြေကြမှာဖြစ်ပါတယ်တကယ်တော့ဒီအကြောင်းအရာလေးကကျွန်တော်ရဲ့ Facebook friend တယောက်ကအင်္ဂလိပ်လိုပေါ့နော်စာစုလေးတင်ထားတာဒါလေးကိုဘာသာပြန်နင်းသူရှိရင်ကောင်းမယ်လို့ထွားလို့ share တာတော့တွေ့တော့ကျွန်တော်လည်းဖတ်ကြည့်လိုက်တဲ့ခါကျတော့အော်ဒါလေးလေးကောင်းနေပေါ့နော်ကိုယ်ကျွန်တော် like နာမယ်ဆိုရင်အဆင်ပြေတယ်ပေါ့အဲ့လိုအကြောင်းအရာလေးဖြစ်တဲ့အကြောင်းမလို့ဒါရဲ့ကြီးအင်္ဂလိပ်ဘာသာပြန်တာမဟုတ်ဖ ೇನೆ သူ့မှာပါတဲ့အကြောင်းအရာလေးတွေကိုကျွန်တော်စီလျော်လို့ပြန်ရေးလိုက်တာပါဒီနေ့မှပါတဲ့အကြောင်းအရအများစုကတော့ကျွန်တော်အရင်အချိန်ကရေးခဲ့တဲ့စာစုတွေနဲ့ဘောတရားကြီးတော်တော်များများဆင်တူပါတယ်။ဘလို့ပဲဖြစ်ဖြစ်နှစ်ထပ်ချီတော့လည်းပို့ပြီးမှတ်မိတာပေါ့ဗျာ။ဟုတ်ပါတယ်။ဒီအကြောင်းအရလေးကလည်းကျွန်တော်ရဲ့ထွက်ရှိပြီးစာအုပ်တော်ဖြစ်တဲ့လူငယ်တွေကိုလမ်းဖွင့်ပေးပါဆိုတဲ့စာအုပ်ထဲကစာစုတစ်စုပဲဖြစ်ပါတယ်။အားလုံးလည်းတွေးဆစရာလေးတွေရမယ်လို့ယူကြည့်ပါရစေဗျာ။ယေရှုအားကြီးတင်ပါတယ်။ကျွန်တော်ကတော့အောင်ကိုပါ။ကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ဗျာ။